တခါအာကျွန်တော်ကအဲ့ဒါဆိုတော့တရားပထမပိုင်းပေါ့နော်အဲအဲတခါအဲ့ဒါကျွန်တော်ရဲ့မိတ်ဆွေရင်းကြီးချိုးပြည့်စုံဖိတ်ပါရခင်ဗျာကမောမင်္ဂလာပါကဲပါတီအတန်လေးတွေကနည်းတိုးနေမင်္ဂလာပါအေးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ချစ်ရတဲ့ညီကုံတယောက်လုံးကိုဖိတ်ခေါ်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်ညီကုံတယောက်ကရန်ကုန်မှာလဲအခုလိုပဲနည်းနည်းထွေးထွေးရှိပါတယ်အခုလိုမျိုးတိုင်းသားကိုရောက်လာတဲ့အခါမှာလဲအခုလိုချစ်ရတဲ့မာပြီကညီကုံမောင်နှမတွေတွေ့ရတဲ့အခါမှာအများကြီးဝမ်းသာပါတယ်ဆိုတော့ဒီနေ့ကချစ်ရလဲမှတ်မိမယ်အားလုံးလဲချစ်ရလဲမေ့နေကြမယ်လို့ထင်တယ်ဒီနေ့က Mother Days လို့သိရပါတယ်ဟုတ်လားမင်းကျွန်တော်တို့ရောလာတယ်။မင်းပြန်ခုပြော။ဟောမင်းပြန်โอเคကျွန်တော်တို့အချိုကျွန်တော်တို့အချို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  sorry ပါကျွန်တော်မှားသွားလို့ပါဆိုတော့မင်းပြန်အတွက်ကျွန်တော်တို့တွေတူတူချိုးနေပါတယ်အောက်ထပ်ကကျွန်တော်ကအမေကိုချစ်တဲ့သားတွေပါကျွန်တော်အောက်ထပ်မှာတော့အမေအခုလက်ရှိအထိပေါ့နော်အမေကိုချစ်ခင်ဆိုတာပြုစုဆောင်ရှောက်ခွင့်ရနေသေးတယ်ကျွန်တော်မှာတော့အမေမရှိတော့ပါဘူးဒါပေမဲ့ဒီကချစ်ရတဲ့ညီကောင်မောင်နှမတွေမှာလည်းအမေချစ်သူတွေအများကြီးပါအားလုံးနှီးပါပါပဲအဲ့တော့အားလုံးအတွက်ကျွန်တော်တို့ Mother Sounds ပေါ့နော်အမေသချင်းလေးတစ်ပုတ်ဆိုပြကြပါရစေ။မနေ့ပြန်ကိုကျေးဇူးတင်တဲ့အတွက်စတက်လာကလေးကမှားရွေးမှုတွေနဲ့အတူတူတောင်းပန်ပါရစေခင်ဗျာ
Oh, masih ya, Mira. Kesannya masih Happy Mother's Day. Cepat ya, jisun biar di mana kau? Jangan jadi malay, tu dia bayi mah, biar lesan tu biar tengok. Orang tu semua senyum biar dia. Oh biar dia lah, oh biar dia lah, okay. Biar dia itu. Orang tu cina ni lembu lo guni tahu nama ni. Cina instrumen ni kuma cina mesti dia bukan orang dahwin kena apa. So cina cina ni lihat aku tori surau tiada. Biro cina ni dia, okay, mesti trick kali. Jangan untuk apa ni. So cina Australia mah cina semua mesti biro nilai ni siapa. BMU ah mana mesti bermain. Cina biar baru mah cina ni suwi bah cina melodi wah ni. Jalan apa no? So, kalau kamera macam ni tu bagus. So, macam ni ani ni, kalau bejat barai, jadi lebih mudah biro. Cina barai, mahu yang sih nanti kami bawa. Alam eh, apa ina sih nanti tu solo yang barai kami ah, Yesus yang itu barai. Hey, nasib lo dah jah, tapi mungkin jemu kue, sih nak kanga. We'll be right back.
တော့ကျေးဇူးအများကြီးတင်ပါတယ်ဒီတင်ပါတယ်ခင်ဗျာဒုတိယရောပြန်တွေ့ရတဲ့